အလုံးမဲမင်္ဂလာပါ Mr. Kyle Chan နေပြင်တဲ့ဂျူဆူလိုက်ပါတယ်ဒီဗီဒီယိုမှာတင်ငင်းနေကိုပြည်နယ်မြောက်ပိုင်းချောင်းရဲလေကတော့ကျောင်းတွေဗီဒီယိုအက်ဒစ်လုပ်တဲ့အခါမှာဘောနောကိုယ့်ရဲ့အတန်ကိုချောင်းရဲအတန်နေဒီလိုမှာမင်္ဂလိအတန်ဒီကတကူပြောင်းလို့ရနေလို့ကိုဒီဗီဒီယိုမှာကျွန်တော်ပြပေးသားမှာဖြစ်ပါတယ်တခြားဒိုမျိုးများကကိုယ့်ရဲ့အတန်ကိုကျော်ဒီကိုအတန်ဘောနောဒီချောင်းရဲအတန်မဟုတ်ဘဲနေမှာဒီမင်္ဂလိအတန်ကျွန်တော် ပြောင်းရွေးလူတွေရှိကောင်းရှိပါလိမ့်မယ်နော်တချို့ဆိုလို့ရှိရင်ကိုယ့်ရဲ့အတန်ကိုဒီနေ့သိမှဆိုလို့ပေါ့နော်အတန်ပြောင်းအတန်ပြောင်းပြီးတော့မှကျွန်တော်ဗီဒီယိုအတည်းလောက်ချနေတဲ့လူတွေတပ်ပေါ့နော်ဒီနားလေးကတော့အရင်ကိုအဆင်ပြေစီမှာဖြစ်ပါရဲ့နော်အဲ့တော့တချို့ဒီသုံးခုရရဆော့ဝဲဒရုံနည်းနာရှိပါတယ်တချို့အသုံးများတာက Kai Master ပတ်တာပြီးတော့မှဒီအသုံးများကြတာရှိပါနော်အဲ့တော့ကျွန်တော်ဒီကျွန်တော်သုံးနာရော်ဒီ Kai Master ကျွန်တော်မသုံးပါဘူးနော်အဲ့ဒီအပြင်ပေါ်တော့ဒီကျွန်တော်တို့ကျွန်တော်သုံးဆော့ဝဲလေးကတော့ဒီမှာနော် ဒီဗီဒီယိုမိကစား වල ကျွန်တော်ပြီးတော့မှာကိုယ့်ရဲ့အတန်ကိုထခြားရဲ့ရောက်ကြအတန်နေပြီတော့เนาะဒီမိကလေးအတန်မနော်အခြားဒီအတန်ရဲ့လက်ကြောပြောင်းလေလို့ရပါတယ်เนาะအဲ့လိုကိုပြောင်းပြီးတော့မှာဗီဒီယိုဒီဗီဒီယိုအတက်လို့လို့ရနေတဲ့ဒီကိုဒီဗီဒီယိုမှာကျွန်တော်ပြပေးစာမှဖြစ်ပါတယ်เนาะအဲရံကိုလွယ်ကူကတော့မှာလဲရိုးရှင်းနေလိဖြစ်ပါတယ်เนาะအဲတော့အလုံးလဲလို့လုံနိုင်မဲ့ဖြစ်တယ်ဟောဒီဗီဒီယိုပြောင်းပြီးတော့မှာတောင်းရင်ကိုပြန်လဲပြီးတော့မှာမြန်ပေးခြင်းဖြစ်ပါတယ်เนาะခင်ဗျာဆိုလို့ရှိရင်ကျွန်တော်ဘယ်လိုလုပ်ရလဲဆိုတော့ကျွန်တော်ဆက်ပြီးတော့မှာ ကျွန်တော်ကြာွေးသက်ပါမယ်။အဲတော့ကျွန်တော်အသုံးမဆော့ဝဲလေးကဒီမှာနော်။ Video Maker ဆိုတဲ့ဆော့ဝဲလေးကိုကျွန်တော် download လုပ်มาထည့်ပြီးတော့မှကျွန်တော်အသုံးပြုပါမယ်နော်။အဲဒီဆော့ဝဲလေးကိုလည်းကျွန်တော်ဒီ Play Store download ဆွဲလို့ရပါရဲ့နော်။အဲတော့ကျွန်တော်ဒီမှာ Play Store အကြောင်း download လုပ်ပြီးတော့မှဒီမှာဆိုလို့ရှိရင်ဒီဆော့ဘာမှာကျွန်တော်တို့က Video Maker ကိုဒီရေးထည့်ပေးလိုက်ပါနော်။ဒီ Video Maker ကိုကျွန်တော်ရေးထည့်ပေးလိုက်ပါ။ပြီးလို့ရှိရင်ဒီမှာဆော့ဝဲလေးအများကြပ်လာပါရဲ့မနော်။ အဲ့တော့ဒီမှာဒီ software လေးရဖြစ်ပါရနော်။ဆောက်လို့ကျွန်တော်တို့ဒီမှာ download ဆွဲပြလိုက်ပါတော့။အဲ့တော့မလုပ်ခင်မှာကျွန်တော်တို့ဒီအရင်ဆုံးဒီ update ကြောလုပ်ပြီးပါတော့။ Okay ဒီ download ဆွဲပြီးဆိုလို့ရှိရင်တော့ဒီနောက်ဆုံးထက် version ကိုကျွန်တော်ရအောင်ဖြစ်ပါရနော်။အဲ့တော့အရင်ဟိုအရင်ကရှိခဲ့ရှေ့ခဲ့ပွေလူဆိုလို့ရှိရင်လည်းပေါ့နော်။ဒီလိုမျိုးဒီ update ပေးရရရှိပါရနော်။အဲ့တော့အားရကျွန်တော်အတော်ကြီးရဖို့အတွက်ကျွန်တော်ဒီမှာ update ကြောကိုပြင်ပြီးတော့နှုတ်ပေးပါ။အဲ့တော့ဆိုလို့ရှိရင်တော့ကျွန်တော်ဟိုအရင်ကထပ်လို့ပို့ပြီးတော့ဒီပေးရတဲ့ update ပေါ့နော်။ဒီစတဲ့အသိတွေပေါ့နော်။ အတော့အသွန်ပြူရမှာဖြစ်ပါတယ်เนาะအဲ့တော့ဒီဗီဒီယိုလေးကတော့ဒီအဲ့ဒီလောက်တဲ့အတစ်လောက်တဲ့ဒီဆော့ဝဲလေးကအရင်ကောင်းပါเนาะရိုးရိုးရိုးရှင်းတယ်ကျွန်တော်ဖိရဲအကြိုက်ကျွန်တော်အသွန်ပြူရပါတယ်เนาะအဲ့တော့တစ်စုံတစ်မျိုးရိုးရှင်းလေးပို့ပြီးတော့မှာဆုံတော့ဘောเนาะအဲ့တော့အဲ့တော့ငိုင်းရေးစိတ်တညာကျွန်တော်အသွန်ပြူရပါတယ်เนาะအဲ့တော့ဒီမှာဒီဆော့ဝဲထဲကိုကျွန်တော်အပိလုပ်ပြီကျွန်တော်ဒီမှာဆော့ဝဲတော့ကျွန်တော်ဝန်တာပြည့်လေပါโอเคကျွန်တော်ဒီလိုကြားလာပြီဆိုလို့အခြေအနေကျွန်တော်ဒီမှာ new project entertainment ရတေ children, so okay. First, chapter, so ာ့နေပြီးတော့မှာကျွန်တော်ဝင်သွားပေးလိုက်ပါโอเคပြပြီးဆိုလို့ရှိရင်တော့ဒီမှာကျွန်တော်ဒီ edit လုပ်ရှင်နေပါတော့ဗီဒီယို file တစ်ခါကိုကျွန်တော်ဒီမှာရွှေ့ပေးလိုက်ပါတော့ရွှေ့ချက်ပြပြီးဆိုတာနဲ့ကျွန်တော်ဒီမှာအောက်မှာကျွန်တော်ကမန်ချီလေးကိုကျွန်တော် chip ပေးလိုက်ပါတော့ဒီလိုပဲဆိုလို့ရှိရင်ဒါကျွန်တော်ရွှေ့ဆက်ပြီးသားပါပြီเนาะပြပြီးဆိုလို့ရှိရင်ဒီမှာမန်ချီလေးကျွန်တော်နေ chip နေပေးလိုက်ပါเนาะပြပြီးဆိုလို့ရှိရင်ဒီမှာဒီနေရာလေးကိုကျွန်တော်ဒီအနိစာလေးနေရာလေးကိုကျွန်တော် ဖမ်းပြီးတော့ကျွန်တော်နှိပ်တာပြရမှာဖြစ်ပါတယ်เนาะโอเคအဲ့ဒါဆိုလို့ရှိရင်ဒီမှာကျနော်ကဗီဒီယိုအက်ဒီဆားပြီးတော့မှကျွန်တော်လုပပြပေးပါတော့မယ်အဲ့ဒါဆိုလို့ရှိရင်ဟိုအရင်ကကျွန်တော်တင်ထားပြရရှိပါတယ်เนาะဒီဗီဒီယိုအက်ဒီလောလည်နီးအပိုင်း၁မိနစ်ဗောနောကျွန်တော်တင်ထားပြရရှိပါတယ်အဆားအဆားဗောနောတင်ထားပြရတော့ရှိပါတယ်เนาะတာပြီးတော့ကျွန်တော်ဒီလောက်ရပါတယ်အခုဒီတာပြီးမှကတော့ဒီတီးတန်းဗောနောကိုရအတန်ကိုရကြတဲ့ငွေဘလို့ပြောင်းအောင်ဆူတာကိုပဲကျွန်တော်ပြပေးသားမယ်ကျွန်တော်အခြားဒီနေ့လေးလည်းကျွန်တော် ကြော်ဒီမှာရှေ့ဗီဒီယိုကိုတော်ပြီးတော့မှတကယ်ကြီးလေးကြည့်ပြီးတော့မှဗီဒီယိုအထဲလုံးလေးညနေလေးကိုတော်ပြီးတော့မှကြည်လို့ပြလိုက်ရပါမယ်နော်အဲတော့ရေရှင်းပါတယ်ဒီတအားကြီးလည်းမခတ်ပါဘူးနော်ကိုကိုတိုင်းလည်းလှူရမယ်လို့ကျွန်တော်ညော်လေးနဲ့ညော်လေးမှနောက်ရမှကျွန်တော်ပြပေးရတဲ့ຢာလေးတွေကမရှုပ်ပါဘူးနော်ဆေးရှင်းလေးတွေပဲကျွန်တော်တို့လုပ်လို့လုပ်လို့ရမှာဖြစ်ပါတယ်နော်အဲတော့ခိုင်းမစတာထပ်ပေါ်ပြီးတော့မှရေရှင်းနဲ့လောက်ရလည်းမခတ်ဘူးနော်ဒီဟောင်းကိုလည်းလွယ်ကူလို့ပြန်ပြလို့ရတာဖြစ်ဖြစ်ပါတယ်ခင်ဗျာဒါဆိုလို့ချင်းကျွန်တော်ဘလော့ရအောင်ဆိုကြောပြပေးသားပါတော့မယ်ခင်ဗျာဒါဆိုလို့ချင်းဒီမှာကျွန်တော်တို့ တော iser, so esis, trips, foods, problems, speeds, ums, all, ့ခဏတစ်ချက်တော့ကျွန်တော်ဒီမှာကိုယ့်ရဲ့အတန်ကိုပြောင်းမလို့ဆိုလို့ရှိရင်ဒီမှာကျွန်တော်봐တွေ့ရအောင်လို့ဆိုလို့ရှိရင်ဒီနေရာလေးကိုကျွန်တော်နှိပ်ပြလိုက်ပါเนาะဒီဗီဒီယိုနေရာလေးကျွန်တော်နှိပ်ပြလိုက်ပါတယ်ပြီးပြီဆိုလို့ရှိရင်ဒီနေရာမှာကျွန်တော်ကအတန်ကိုပြောင်းမလို့ဆိုလို့ရှိရင်ဒီမှာကျွန်တော်ကဟောเนาะဘောကျွန်တော် changeer တွေ့တယ်ဒီနေရာမှာเนาะဒီနေရာလေးကိုကျွန်တော်နှိပ်ပြရဖြစ်ပါလားเนาะအဲဒီဘော changeer ဆိုနေရာကျွန်တော်သွားပြလက်ပါကဲပြီးပြီဆိုလို့ရှိရင်เนาะဒီမှာကျွန်တော်တို့က မင်းကလေးဆိုလို့ရှိရင် ச்சார ရိတ်တန်ကြောင်းပြောင်းလို့ရမယ်ဘူးဆိုလို့ရှိရင်မှာရှူရမ်းမလို့ကလေးတန်ကြောင်းပြောင်းလို့ရမယ်အခြားဒီမှာပေါ့နော်အပြောင်းလို့ရတဲ့အတန်လေးဒီမှာ2မျိုး3မျိုးဆိုထည့်ပြထားပါရယ်နော်အဲ့တော့စိတ်တန်ကြဒီမှာကိုပြောင်းလို့မှာကိုယ့်ရဲ့အတန်ကိုအခြားတန်ကြောင်းပြောင်းနေလို့ရပါတယ်အဲ့ ச்சார ကြရဲ့ဆိုလို့ရှိရင်ဒီမှာမင်းကလေးတန်ပြောင်းရတာပေါ့နော်အဲ့တော့ကလေးတန်ကြောင်းပြောင်းလို့ပါကျွန်တော်ညှက်လို့ရပါတယ်နော်ကိုယ့်ရဲ့အတန်ကိုဒီလိုတညာကိုမပိတ်သိစီရင်ဘူးဆိုလို့ရှိရင်အတောင်းလည်းပေါ့နော်ဒီမှာကိုယ့်အတန်ကိုပြောင်းလို့မှာအဲ့ဒီလို့ရပါတယ်နော် အဲ့တော့ပုံမှန်ထပ်ပါတော့ဒီမှာကျတို့ကဒီကိုယ့်ရဲ့အတံမဟုတ်ပဲလည်းမှာအစားတာကြထပ်ပြီးတော့မှာစိတ်တိုင်းကျဒီမှာပြောင်းလဲပြုရပါတယ်။ကြည့်ပြီးဆိုရေကျွန်တော်ကဒီမေခလေအတံကိုကျွန်တော်တားပြီတော့နော်။အားလုံးပဲညီလာပါဒီနေ့ပြောင်းလိုက်ရတဲ့နေ့ညအရေကတော့ဆန်းနိုင်ငံလည်းမှာရှိတယ်။ဒီတက်ကင်းလေးတောင်းလောက်ခွန်ရတဲ့နေရာကြီးတစ်ခုပေါ့နော်။တကယ်လည်းကြောက်ရွံ့ဖြစ်ကြရအောင်နော်။အဲ့တော့ဒီမှာဆိုလို့ရှိရင်မေခလေတံပြောင်းမှုဆိုလို့ရှိရင်ဒီမှာဒီမှာကျွန်တော်တို့ကဒီမှာရောက်ကြတဲ့တံအကြီးပေါ့နော်။ကလိလေးတံအခြေပြောင်းလို့ရပါတယ်နော်။အားလုံးပဲညီလာပါ န <ih az violin beeping warfare> ော်မိအောင်ကနော်ခါနောနဲ့မရှိလေအဲ့တက်တူရေးတောင်းလောက်တဲ့နေရာတွေသူဘောနော်တကယ်လည်းလက်ကြာဖြစ်ရယ်နော်အဲ့ဒီနေရာတွေကကောင်းလဲ solution ရွှေရှင်အားလုံးနဲ့နေလာပါ။ Okay နော်ဒါဆုရွှေရှင်ကျွန်တော်ဝင် clear တန်တောင်းထားတာပါနော်အဲ့တော့တငငယ်ရှစ်တန်ရာဒီမှာအတန်ဟိုဒီမှာ flow changer ဆွေးနေတာပြီးတော့မှစိတ်လန်ရာဒီမှာအတန်လေးတွေကိုတာပြီးတော့မှတောင်းလဲလို့ရပါတယ်နော်ပြီးပြဆုရွှေရှင်ကျွန်တော်အမှရှိလေးကျွန်တော်ချစ်ပြလိုက်ပါ။ကြည်လာဆုရွှေရှင်နော် ကျွန်တော်တို့တောက်ခိုင်းတန်းရရသွားပါပြီเนาะအဲ့တော့အရင်ကမဟုတ်တော့ပုံမှန်အချားတန်းကြတော့ကြောင်းနေပြီတော့မှဆက်ပြီးတော့မှခွေလေးလွှတ်ရမှာဖြစ်ပါရဲ့เนาะအဲ့တော့ကိုရအတောင်လေးဒီမှာကျွန်တော်ကဒီပုံမှန်ထပ်ပါเนาะပူကျနေတယ်ဆိုလို့ရှိရင်ဒီမှာကျွန်တော်က4ဒီနံပါတ်နှစ်ပြီးတော့မှကိုရဒီကိုရအတောင်ပေါ့เนาะဒီမှာဒါဆိုလို့ရှိရင်100ပေါ့เนาะ100ဆိုလို့ရှိရင်ပို့ပြီးတော့မှအဲ့ရထပ်ဖို့ကျဲစဉ်စဉ်ချင်းလဲဆိုလို့ရှိရင်ဒီမှာထပ်ပြီးတော့မှကျွန်တော်က200အထိကျွန်တော် share လို့ရပါပြီဒီနေ့ကြာလိုက်ကြ ဒါရော့အတန်ကိုယ့်ရဲ့အတန်ကိုဒီပြရာထပ်ပို့ချက်ရနေဆိုလို့ခြေစင်းမြတ်ချအခုမှကျွန်တော်တို့ဒီ video စရပြတော့မှကျွန်တော် record လုပ်တဲ့အခါမှာအတန်တိုးလာရရှိတယ်ပါနော်ဒါဆိုလို့ရှိရင်ပိုးရမှကိုယ့်ရဲ့အတန်ပိုးရမှကျေစေချင်တယ်ပိုချစေချင်တယ်ဆိုလို့ရှိရင်200အထိပေါ့နော်ကျွန်တော်ထပ်တိုးလို့ရပါတယ်နော် Okay ဒါရော့အတန်ကိုပြန်ချိန်တာဖြစ်တယ်အဲ့တော့ကျွန်တော်ပြရတာကတော့ဒီအတန်ကိုကြောက်မယ်ပြီးရင်တိုးရဆိုလို့ရှိရင်ပြန်ချိန်ပါဘောနော်ဒါကတော့ဒီ အိမ်မှာသာဘဝနာဒီကူတူစီဆိုပြဆော့ဝဲလေးကိုတုံနမှာချက်လို့ရပါနော်ဒီစနစ်ကအရင်ကမပါသေးပါဘူးเนาะဒီနောက်ဆုံးဒီအပ်ဒိတ်မှာပဲသူကပါတာဖြစ်ပါတယ်เนาะအဲ့တော့အရန်ကိုကောင်းတယ်ရိုးရှင်းတယ်ဗီဒီယိုအယ်ဒီတလုပ်ရတဲ့ဆော့ဝဲလေးပဲဖြစ်ပါတယ်เนาะအဲ့တော့အဲပိုက်ဆံပေးဝဲမှာဆိုလို့ရှိရင်လည်းရတယ်အဲ့တော့အခုကျွန်တော်ပြောတာတော့ဒီ free တုံးတာပေါ့เนาะ free တုံးလို့ရပါနော်စိတ်တိုင်းကျငွေနဲ့စိတ်တိုင်းကျအဲကျွန်တော်တို့အတုံးပြုရပါနော်ဒါတော့ဘာမှစီး ဒီဝတ္ထမလေး bari ဘာမှမပြေးဘူးเนาะဆက်တနေကျွန်တော်တို့ feed ကျွန်တော်တို့တ올려ပါเนาะအဲ့တော့ကျွန်တော်တို့ဒီအရလေးကိုကျွန်တော်တို့တိဆောက်လဲတ올려မှာတငရင်လေး video edit လုပ်ပေါ်တလဲကျွန်တော်အာတန်ပရှင်းပါလေเนาะဘာကြောင့်ဆိုဆိုရင်ရူရူရှင်နဲ့လောရနဲ့တွေ့ခုတယ်ကျွန်တော်လောရနဲ့ရန်ကုန်เนาะအကောင့်အတွက်ချက်ပေါ်เนาะပြင်လို့မှာတငရင်တွေကိုပြန်ရောင်းပြန်ဖြစ်ပါတယ်เนาะအဲ့တော့အပိုင်း၃နဲ့ကျွန်တော်ပြင်လို့မှာပြပေးရတာဖြစ်ပါတယ်เนาะအဲအလုံးကျွန်တော် edit လုပ်ပေးဖို့ဆိုဆိုရင်တော့ဒီမှာကျွန်တော်ကအပေါ်တော့မှာအထောက်အကူနဲ့ဒီပြလေးကိုကျွန်တော်ထည့်ပြလိုက်ပါ တို့ရှိလို့ရှိရင်ဒီမှာ1080လောက်ကျွန်တော်ထားပြီးတော့ကျွန်တော်ကြည့်လို့ပြပါသူတို့ရှိလို့ရှိရင်ဒီ Facebook page မှာပြတင်ထားရှိတယ်เนาะကျွန်တော် Facebook page မှာပြတင်နေတဲ့ပြတင်နေတယ်ဆိုလို့ရှိရင်เนาะဒီလိုမှဒီ HD ပြအောင်လို့ပေါ့เนาะကျွန်တော်ဒီမှာ1080ကျွန်တော်ထားပြီးပါเนาะ2 2K 4K ဆိုရှင်ဒါအများရเนาะကျွန်တော်ဒီ file size ဒါအများပါဆိုလို့ပေါ့เนาะကျွန်တော်က1080ပြလာပဲကျွန်တော်ထားဖို့တက်ကျွန်တော်ပြောရှင်းပါတယ်ပြီးရင်ဒီမှာ30လောက်ပဲကျွန်တော်ဒါပုံဝင်လာမှကျွန်တော်ဒီဒါပဲကျွန်တော်ထားပေးလိုက်ပါကဲအားလုံးပြီးပြီဆိုလို့ရှိရင်เนาะကျွန်တော်ကဒီ quality ကျွန်တော် ဒီချက်ပြုတ်လို့ရှိရင်ဒီမှာဆစ်ျော်နဲ့ပြလိုက်ပါတော့။ဒါဆိုလို့ရှိရင်တော့ကျတော်တို့ဒီမှာအဲတရားပြအောင်ကျတော်ထောက်ပြအောင်ပါနော်။ကျတော်တို့ဒီမှာတရားပြအောင်ထောက်ပြလိုက်ပါ။ဒါဆိုလို့ရှိရင်ကျတော်ရလာပါတော့နော်။ Okay ဒါကတော့ဒီကိုယ့်ရဲ့တံကိုပြောင်းပြီးတော့မှရောက်ကြရဲလို့ရှိရင်မီးခလတံချောင်းမယ်။အခြားမီးဆိုလို့ကျော်ကြရဲရင်ချောင်းလို့ရရင်လည်းဒီကိုဒီဘီကကျတော်ပြပေးရတာဖြစ်ပါမယ်နော်။အဲတော့အားလုံးပဲဆင်ပြေဆင်ပြေလိုက်မယ်လို့ကျတော်မျှော်လင့်ပါမယ်။အဲတော့ဒီလိုကိုဆက်ပြေးတဲ့အားလုံးကိုကြည့်သိတင်ပါမယ်နော်။